PUBG Mobile ရဲ့ခုလာမဲ့ 4.6 update ရဲ့ quest တွေကိုလုပ်ပြီးတော့ lucky coin 30ကိုဘယ်လိုယူရမလဲဆိုတော့ဒီနေ့ဗီဒီယိုမှာပြောပြ quest တွေကိုလုပ်ပြီးသားလူတွေရှိရင်လည်းဗီဒီယိုကြည့်ကွာမကြည့်ရင်ဆဲကဲစားလိုက်ကြအောင်အရင်ဆုံးဒီ event ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပြီးကွာပြီးရင်ဒီ3ခုမြောက်က V4.6 quest ဆိုတဲ့နေရာကိုတစ်ချက်နှိပ်ကွာပြီးရင်ဒီမှာ1 2 3ဆိုပြီးတော့မေကွန်း3ခုရှိရကွာအဲ့မေကွန်း3ခုကိုတေချာဖြေနိုင်မှ lucky coin 30ကိုရမှာကွာဒီမေကွန်း3ခုရဲ့အဖြေတွေကိုငါပြောပြမယ်ကွာပထမမေကွန်းရဲ့အဖြေက Bဒုတိယမေကွန်းရဲ့အဖြေကလည်း B ပဲကွာတတိယမေကွန်းရဲ့အဖြေက C ဒီမေကွန်း3ခုကိုဖြည့်ပြီးဆိုရင်ဒီကောက်ကိုရမယ်ကွာဒီကောက်ရပါမယ် lucky coin 30ကိုမရသေးဘူး lucky coin 30ကိုရဖို့ဆိုဒီအကောင့်တလားတွေကိုရှာရမယ်ကွာ Irangan map ထဲမှာဒီ coffin တွေကိုရှာဖို့အတွက်အရင်ဆုံးဒီ goal ဆိုတာလေးကိုနှိပ်ကွာပြီးရင်ဒီမှာ Naruto map ကိုရွေးလိုက်ကွာ Naruto map ထဲမှာရှာလို့ရတယ်ရှာလို့ရမယ့်နေရာတွေကိုငါဒီပုံထဲမှာပြထားပေးမယ်ကွာမင်းတို့ဒီ map ကိုကြည့်ပြီးတော့လွယ်လွယ်ကူကူရှာလို့ရတယ်ကဲမင်းတို့ငါပွဲထဲသွားပြီးအရင်ဆုံးငါရှာပြလိုက်မှာကွာ coffin ရှာဖို့အတွက်ငါ Kawaii ကိုဆင်းတာကွာ Kawaii ကိုဆင်းတော့ Kawaii မှာရှာမတွေ့ဘူးရှာမတွေ့တော့ငါ Wings Pack ကိုသွားမယ်ဆိုပြီးတော့ကားရှာနေတာကွာကားကတော့မတွေ့ဘူးဒီကောက်ကိုတွေ့တယ်ကဲဒီကောက်ကိုပြစ်ပြီးတော့ဒီကောက်ကားနဲ့သွားမယ်ကားလာပို့ပြီးလို့ကျေးဇူးပဲကွာကဲ Ruins Pack ကိုသွားမယ် Ruins ကိုတော့ရောက်ပြီ Ruins ကိုရောက်ပြီဆိုတော့ဒီနားလေးမှာငါနည်းနည်းပတ်ချတာကွာတွေ့ပြီအနီးနားတစ်ဝက်ရောက်ပြီဆိုရင်ဒီလို symbol လေးပေါ်လာလိမ့်မယ်ကွာအဲ့ကြတော့ကြည့်လိုက်အဲ့နောက်မှာ coffin ရှိရကွာကဲဒါမျိုးကြီးကိုပြောတာကွာဒါကြီးကိုတစ်ခါဖွင့်လိုက်ရင် main mission ပြီးပြီအမှ coin 30 AC ရဒီ mission ဖြေဖို့ဒါကြီးကိုလိုက်ရှာပြီးရင်လဲကွာမင်းတို့ enemy လိုက်ပစ်လို့ရတယ်ဒါကြီးကိုဖွင့်လိုက်မယ်ဆိုရင် gun တွေ grenade တွေ helmet တွေအများကြီးပဲကွာအများကြီးဆိုအများကြီးပဲရမယ်ကွာဒါတွေကိုယူပြီးတော့လဲမင်းတို့သွားပြီးတော့ enemy ကိုထပ်ပစ်လို့ရတယ်mission လဲပြေကိုကေးလဲရတယ်ကွာဒါမှမဟုတ်ဆက်မစောချင်ဆိုရင်ကိုယ့်ကို granite နဲ့ထူပြီး gain နဲ့ထွက်လာခဲ့လိုက်ကွာ gain နဲ့ထွက်လာပြီဆိုရင်ဒီ event နေရာကိုထပ်နှိပ်ကွာနှိပ်ပြီးတော့ရင်ခုနလိုပဲ3ခုမြောက်ကိုထပ်နှိပ်ပြီးတော့ရင်ဒီမှာ collect ဆိုတာလေးရှိရကွာအဲ့ collect ဆိုတာလေးကိုနှိပ်လိုက်ကွာပြီးရင်ဒါလေးကိုနှိပ်လိုက်နှိပ်ပြီးရင်ဒီမှာ lucky coin 30ရပြီကွာကဲတိုင်းလို့လည်း mission တွေဖြည့်ပြီးတော့ lucky coin 30ကိုယူလိုက်ကြတော့ကွာငါကတော့သွားပြီ bye bye